Hello guys, Kawai Fukuloki here from www.sunnygo.com with the brand new Luxem or Android development. Okay, now you know, you think I'm a local, hello, general work, library run. Come on, tomorrow, let me right click top, run X, Android applications, we cannot run alignment. All right, general, oh, come on. Where are you? Ah, okay. To learn on you run hard at my general class to cook 20 summer. Who's your rust tail or resort food? I don't have your layout the church. Lay layout of activity dot egg axamane main and a cushion. I'm a general the soft finding my jar main dot java. She did a main dot java. G main dot java got layout got main on lanyon hard. Who's your alo bear right click the chat out your the saw manner. The saw to my city main dot java. My bet out our ammo. ก็กุมอ๋อบาเลยคอมไมโครไพรบาร์ไอ้ที่มาเป็นตัวเช็ดเท่าๆๆนิวตัวเช็ดเนี่ยพี่แล้วคลิกกดคลักกดตัวเช็ดแผ่นดีมั้ยอ่ะปากกีก็รอดีฟอลต์แพ็คเกจเว้ยจ้ะนี่มาคลาสเดฟแผ่นดีมั้ยคลักกูเอซีดีไอเอ็มวีคลักอ่ะปรมาสะลงกูอ๋ออัจฉิเนี่ยไปอ่ะนะโอเคแอดเดเป็นฟินิชตัวเช็ดเนี่ยนี่มาแอดเดคือคลาสแผ่นดีเลยมั้ยแล้วก็จ้ะดีไดเมแผ่นดีอยู่อ่ะมั้ยแผ่นดีอยู่แล้วตัวกองก็เมนดอทเลเยอร์ออกเม
ဟုတ်ကဲ့မော main.xml file ညွှန်တာတွေ့ရမယ်အခုကျွန်တော်တို့ဒါ main.java main.xml file ညွှန်ရတာကျွန်တော်ဒီ attic ဆိုတဲ့ class ကကြတော့ကျွန်တော်ဒီ attic ဆိုတဲ့ xml file ညွှန်မယ် attic ဆိုတဲ့ xml file ဒီ file ညွှန်လိုက်မယ်ပြီးရင်ကျွန်တော်တို့ရဲ့ project ကိုစရန်တယ်ဒီ file အရင်ရောက်မယ်နောက်ကြမှာ hey file ကိုလမ်းခေါ်မယ်ဟုတ်ဘာဖြစ်တော့ဒီ file ကိုလမ်းခေါ်မယ်အာဒီ file ကိုလမ်းခေါ်မယ်ဆိုတာဒီစာမြတ်တာပေါ့ဗျာဒီပုံပေါ့ဒီပုံကိုလမ်းခေါ်မယ်ပထမတော့ဒီပုံကိုအရင်ပြတာမယ်အော်အဆုံးအောင်လို့ကျွန်တော်အရင်သင်ခန်းစာတွေလုံးဒီပုံအရင်မပြတော့အဲ့ဒီတော့ကျွန်တော်တို့က hey attic ဆိုတဲ့ class မှာလောက်ဆရာအများကြီးရှိတယ်အာသူကကျွန်တော်အစအဆုံးပြန်ရေးရမယ် main မှာဆိုကျွန်တော်တို့ဒီမှာတူလို့ရေးပြီးတာ activity ကို extra လောက်ထားတယ် on create method ကိုသုံးပြီးတော့ save ban နဲ့ဆိုပြီးတော့ activity တခုနဲ့တခုပြောင်းလဲနိုင်အောင် save ban နဲ့လုပ်ပေးတယ်အဲ့ကျွန်တော်ပြောမယ် on create မှာ save ဆိုတာဘာကိုပြောရလဲဆိုတော့အခုကျွန်တော်တို့ဒီမှာဆိုရင်အခုဒါ attic ကိုတစ်ချက်နှိပ်တယ် main ကိုတစ်ချက်နှိပ်တယ် main.xml ကိုတစ်ချက်နှိပ်တယ် activity.xml ကိုတစ်ချက်နှိပ်တယ်စသဖြင့်ကျွန်တော်နှိပ်လိုက်တဲ့အခါကျရင်တခုပြီးတခုပြောင်းနေတယ်ဗောဗျာအဲ့လိုပဲ android မှာလည်းမိတ်ဆွေတို့ကတမျက်နာပြီးတမျက်နာပြောင်းနေတယ်ပြောင်းမင်းပြောင်းခဲ့တဲ့စာမျက်နာတွေကို save ထားလို့ရတယ် save ထားပြီးတော့backspace ပြန်နှိပ်တာနဲ့အဲ့ပြောင်းနောက်ကစာမျက်နာတွေကိုပြန်ပြရတယ်ဒါကိုဘာနဲ့လုပ်လဲဆိုတော့ဟဲ့ဒီက on create banner နဲ့တစ်ချက်လုပ်တယ်အဲ့တော့ on create banner ဆိုတဲ့ method ကိုလုံးဝတုံးရမယ်ဒီ method ကိုတုံးဖို့ဆိုရင် activity ကို extend လုပ်ထားရမယ်ဒီတစ်ချက်ကျွန်တော်အရင်ဆုံးစပြီးတော့အဲ့ active ရဲ့နောက်မှာ extdndx extend လုပ်မယ်ဘာလို့လဲ acdindy activity ကို extend လုပ်လိုက်မယ် extend လုပ်တယ်ဆိုရင် import လုပ်ပေးရမယ် control shift o နှိပ်ပြီး import လုပ်လိုက်ဟာမှာ activity ကို extend လုပ်ပေးပြီးအပေါ်တစ်ချောင်းတင်ထားလိုက်မယ်ဒီကနေ့တော့မပြီးသေးဘူး activity ကို extend လုပ်ရင်ကျွန်တော် method တစ်ခုကိုသုံးပြရမယ် on create method ကျွန်တော်အဆုံးပြောခဲ့ပဲကျွန်တော် java သင်ခန်းစာလေ့လာဖို့ရတဲ့လူတွေသိတယ် java applet မှာ init or applet ကို extend လုပ်တာနဲ့ init method ကိုသုံးရမယ် implement လုပ်တာနဲ့ init method ကိုသုံးရမယ် sorry extra လောက်တာ ਨੇ အဲ့လိုပဲ run back class ကို implement လောက်တာ ਨੇ run ဆိုရင် method ကိုသုံးရမယ်အခုလဲ extra activity ကို extra လောက်ကျွန်တော်က on create ကိုသုံးမယ် right click ထောက်လိုက်ဒီမှာเนาะဒီ jar ရဲ့ demo မှာလာပြီးတော့နေရာမှာ right click ထောက် source ကိုတစ်ချက်နှိပ်ပြီး override implement method လို့တစ်ချက်နှိပ်လိုက် window အတွက်ပေါ်လာမယ်ဘာမှကြောင်မသွားနဲ့ window အတွက်မှာဒီပုံစံလေးရှိနေမယ်အဲ့ထဲက activity ကိုဟိုဖွင့်ပြီးတော့အောက်ကိုဆွဲချအဲ့မှာကျွန်တော်က on create bundle ဆိုတဲ့ကောင်တွေးလိုက်မယ် on create နဲ့တခြား demo တွေရှိရကျွန်တော်ဒီ argument နဲ့မှာ bundle ပါတဲ့ကောင်တစ်ချက် click နှိပ်ပြီးရင်နောက်အောက်ဆုံးလာပြီးတော့ okay တစ်ချက်နှိပ်လိုက်အလိုလျောက်တူလိုလိုကျွန်တော်တို့ကို override method လာတိဆောက်ပေးလိုက်မယ်ဒီကောင်ကျွန်တော်ဖြတ်လိုက်မယ်မဖြတ်လည်းဘာမှမဖြစ်ပါဘူးကျွန်တော်ကတက်ဘယ်လိုလဲစိတ်တော့ကရောက်နေလို့အောက်ကောင်ပါတယ်အခုရပြီကျွန်တော်တို့အားလုံး okay ပဲဒီမှာကျွန်တော်တို့ကဒီ bundle ကဘာလုပ်ပြီးလဲကျွန်တော်အဆုံးအပြောလို့ဟို activity တစ်ခုပြီးတစ်ခုပြောင်းမယ်ဒါ activity တစ်ခု android အနေနဲ့ကြည့်မယ်ဆိုရင်ဒါက activity တစ်ခုဒါက activity တစ်ခုစာမျက်နှာတစ်ခုက activity တစ်ခုပေါ့ဗျာအဲ့စာမျက်နှာတစ်ခုစီကိုပြောင်းတဲ့အခါကျရင်ဟိုအရင်ပြောင်းခဲ့တဲ့စာမျက်နှာတွေကို save ပေးထားတယ်။ back straight ပြန်သွားရင်အရင်ဟိုနောက်ဆုံးစာမျက်နှာရဲ့ရှိရတဲ့မျက်နှာကိုပြန်သွားပေးတယ်ပေါ့အဲ့လိုပြောင်းသွားပြေးတဲ့ state အခုကျွန်တော်ဒီမှာဘာလုပ်ရမလဲဆိုတော့ဒီမှာ save instance state ဆိုတာ variable တစ်ခု bundle ရဲ့ save instance state variable ဒီကောင်ကိုဖြတ်ပြီးကျွန်တော်စိတ်ကြိုက် variable တိဆောက်လို့ရတယ်အခုကျွန်တော်တိဆောက်လိုက်မယ် WAIFV WiFi ဆိုတော့ကျွန်တော်စိတ်ကြိုက် variable ပဲအဲ့မှာ WiFi ဆိုရင်ဒီမှာလည်းဘာလုပ်ရမလဲ variable passing through by value ဆိုပြီးတော့ WAIFV WiFi လို့ဒီမှာလာထည့်မယ် on create ကိုပြီးကျွန်တော်ဘာလုပ်မလဲ SCT set CONTENT contact VIEW အမားပြနေတယ်ကိစ္စမရှိဘူး set contact new method ကဘာလို့ပေးမှာလဲသူကလည်း activity တွေရပါပဲသူကကျွန်တော်တို့ဒီမှာ main မှာဆိုရင်ကျွန်တော်က
second time view မှာဗာထဲလဲ r dot layout main လို့ထည့်တယ်အခုကျွန်တော်တို့ကဗာထည့်ရမလဲကျွန်တော်တို့က main ကိုထားခြင်းတာမဟုတ်ဘူး activity dot xml ကိုထားခြင်းတဲ့အတွက်ကြောင့် r dot layout OUD layout dot ဆိုပြီးတော့ activity ကိုဖြတ်ထားလိုက်ရုံနဲ့ပဲ activity က r dot java file ထဲမှာရှိပြီးသားတစ်ခါတည်း activity ဆိုရဲ id နဲ့မပြ activity ကိုလာကြည့်လိုက်ပြအဲ့မှာ activity ကိုတွားကြည့်ရင်ဒီကောင်ကိုညောင်းမချောတော့ဒီ sorry ကျော် layout ထဲကနေပြီးတော့ reference လုပ်လိုက်တာပေါ့ပြော sorry ဟို id ကိုပြောလုပ်တာမဟုတ်ဘူး layout ထဲကနေပြီးတော့ကျွန်တော်တန်ဖိုးနှစ်ခုရှိရဲ့ activity.xml နဲ့ main.xml အခုတည်းကကျွန်တော်ကအခုတစ်ခုက activity.xml ကိုညှောင်းလိုက်တာဒါဆိုရပြီဒီစာမျက်နှာကိုကျွန်တော်တို့ application run ရအရင်ဆုံးပေါ်ခြင်းနဲ့ဒါပေမဲ့အခု loss တွေပေါ်မှာမဟုတ်ဘူးအဲ့ဒီစာမျက်နှာအရင်ပေါ်လိုက်မယ်ဒီစာမျက်နှာပေါ့နော်အရင်ပေါ်လိုက်မယ်အဲ့တော့ဒီစာမျက်နှာအစားကျွန်တော်တို့စာမျက်နှာကိုပေါ်လို့ manifest ထဲမှာ android manifest ထဲမှာသွားပြီးတော့အလုပ်လုပ်ရမယ်ဒီကြောင့်လို့ android manifest ကိုတစ်ချက်ဖွင့်လိုက်ဒီပုံစံတွေ့ရမယ် activity တစ်ချက်ကြည့်ပါဒါကကျွန်တော်တို့စပြီး run တဲ့အချိန် launch icon ကစပြီး run တာနဲ့ heading demo ရှိတဲ့ main ကိုခေါ်ပေးမယ်ခေါ်ပေးပြီးတော့ main instance ဆိုပြီးတော့ main ကိုစပြီးတော့ instance တစ်ခုအနေနဲ့ activity တစ်ခုအနေနဲ့အလုပ်လုပ်လိုက်မယ်အခုကျွန်တော်ဒီကောင်ကိုလာပြီးတော့ control c နဲ့ copy ကုမယ် activity အစအဆုံး copy ကုမယ်အပေါ်မှာလာပြီးတော့ control v နဲ့ထည့်လိုက်မယ်အမားတွေပြမယ်ပြက်တာမရှိဘူး launch ပထမကျွန်တော်အဆုံးက demo ရှိနေ activity အောက်ကတစ်ခုဒါပထမ demo လေးနော်အဲ့မှာကျွန်တော်က main ကို launcher လို့မထားတော့မယ်အတူကို de de f a f a come on f a u l d ဘာဖြစ်တော့ f a u l d default ဆိုပြီးတော့အားလုံးစလုံးအကြီးနဲ့ထားမယ်အဲဒီကောင် default ထားလိုက်ပြီးတကယ်တမ်း launcher icon ကဒီကောင်အလုပ်လုပ်ပေးနိုင်မယ်အဲဒါဆို launcher icon ကိုအနှိပ်ခံရတာနဲ့ကျွန်တော်အပေါ်က class ကိုလုပ်ပေးမယ်အပေါ် activity ကိုအလုပ်လုပ်ပေးမယ်အဲ့ဒီ activity ကကျွန်တော်တို့က main activity သူက main activity တခုအနေနဲ့အလုပ်လုပ်ပေးမှာလေနော်နာမည်ကတော့ main မဟုတ်တော့ဘူးဘာဖြစ်သွားလဲလဲကျွန်တော်တို့ရဲ့ ACTMV active ဆိုတဲ့ class အဲ့တော့ကျွန်တော်ကဒီမှာလာပြီးတော့ main လို့မထားဘဲနဲ့active ဆိုရ Java file ပြောတာ ACTMV လို့ထားလိုက်မယ် active လို့အားလုံးပြီးသွားပြီဒီလောက်ပဲကျွန်တော်တို့ပြင်မှာပြင်ပြီးသွားရင်ဘာမှလောက်တာမဟုတ်တော့ကျွန်တော်ဒီမှာ active video copy ကူးချပြီးတော့အောက်က active video default ခဏထားလိုက်တယ် launcher မထားတော့ဘူးပြီးမှကျွန်တော်တို့ဒီမှာလာပြီးတော့launcher ကိုကျွန်တော်တို့ရဲ့ activity အစ်စ်ဖြစ်တဲ့ ACTMV ဆိုတဲ့ Java file ကိုထားပေးလိုက်တယ်ထားပေးပြီးတော့ကျွန်တော် save လိုက်မယ်ဒါပဲအဲ့တော့ဒီကောင်ကြတော့ကျွန်တော်ကလောလောဆယ်မသုံးသေးဘူးလိုအပ်မှခေါ်တော့မယ်အရင်ဆုံးသုံးမှာဒီကောင်လို့ပြောလိုက်တာဒီကောင်ကဘာကိုကိုသားပြုလဲဟဲ့ဒီပုံကိုကိုသားပြုတယ် graphic user layout ဒီပုံကိုကိုသားပြုတယ်ဟဲ့ဒီပုံမတုံးတော့ဘူးပေါ့နော်လိုအပ်တဲ့အချိန်ခေါ်တော့လို့ရတယ်ပြီးရင်ကျွန်တော်အပေါ်ဆုံးသွားမယ် bye bye တို့တစ်ချက် right click ထောက်ပြီးတော့ run x okay run မလုပ်ခင်ကျွန်တော်ကအားလုံးကိုစေးလိုက်အောင်မယ်ဒီမှာတစ်ချက်စေးမယ်ပြီးတော့ project ကိုလည်း clean တစ်ချက်လုပ်မယ် clean လုပ်တဲ့ဆိုတော့ project ကိုအစအဆုံးပြန်ပြီးတိဆောက်ပေးတယ်တန့်ရှင်းလုပ်ပေးတယ်အဲ့တော့ကျွန်တော်က clean project ဆိုပြီးတစ်ချက်နှိပ်ချလိုက်ဒါဆိုရင်ပြက်နာလုံးဝမရှိတော့အမ right click ထောက်မယ်သွား run x ဆိုပြီး android application ကိုနှိပ်လိုက်မယ်အဆုံးကတစ်ခေါက် run လာပြီဒါဆိုတော့သူပုံမြန်လိုက်မယ်ခဏစောင့်မယ်သူအလုပ်လုပ်နေလိမ့်မယ်ဒီကောင်တစ်ချက်နှိပ်ပြီးလုပ်ပြရတယ်ဒီပုံစံပြနေတည်တယ်အခုမှပြန် run တာ okay ကဲခဏဆောင်အဲ့ပုံပြတယ်ကျွန်တော်မှားတယ်ကျွန်တော်အခုအစ်စ်ပုံဖြစ်တဲ့ဟို button တွေမပါတဲ့ပုံပြရမယ်ဒါဆိုရင်မှန်တယ် there we go button တွေပါတဲ့ပုံအရင်ပြရ launch icon ကဒါပဲသင်ခန်းစာကတော့ဒီသင်ခန်းစာကဒါပဲမိတ်ဆွေတို့က manifest သုံးပြုပုံတွေပါတယ်ကျွန်တော်ကပြခဲ့တဲ့အတွက်ကြောင့်တေချာလေ့လာပါclass တစ်ခုအစအဆုံးတိဆောက်ပုံတိဆောက်တဲ့အခါမှာကျွန်တော်က extract အရင်လုပ်ရမယ်ပြီးရင်ကျွန်တော်တို့ကအမဒီပုံမှာ right click ထောက်ပြီးတော့source ကိုတစ်ချက်သွားဆော့လာမပေါ်ပြတော့ကျွန်တော်ကဆော့ပြီးတော့ override implement method ကိုထည့်မယ်အဲ့ထဲမှာ on create bundle ကိုထည့်မယ် on create bundle ကဘာလုပ်ပေးမှာလဲ activity တစ်ခုစီ intent တစ်ခုစီကိုပြောင်းပေးမှာပြီးကြရင်ကျွန်တော်ဘာလုပ်ရလဲ second view ကိုထားရတယ် content view ကကျွန်တော်တို့ထားခြင်းတဲ့ file ကိုထားလို့ရတယ်layout ထဲမှာရှိတော့ကျွန်တော်တို့လောလောဆယ်နှစ် file ရှိရဲ့ layout ထဲမှာ activity.xml နဲ့ main.xml ကျွန်တော်တို့တုံးနေတာကဟဲ့ဒီ activity.xml ကိုတုံးနေတဲ့အတွက်ကြောင့်ဟဲ့ဒီ activity.xml ကိုကျွန်တော်တို့ထဲမှာလာပြီးတော့ reference လုပ်ပေးလိုက်တယ်အဲ့တော့ activity.xml ကိုအရင်ရင်ညွှန်းတယ်အရင်ရင်ညွှန်းတဲ့အခါကျရင်ကျွန်တော်က android မှာတော့စမပေါ်သေးဘူးပေါ်အောင်တော့ bye bye ဆိုရဲအဲ project ရဲ့ manifest ကိုသွားပြီးတော့ launch icon ကိုအရင်ပထမရှိတဲ့ demo ကို default လိုက်မယ်ပြီးတော့ activity အစအဆုံးကူးထည့်မယ်ကူးထည့်ပြီးတော့ဟာမှာလာပြီးတော့ launch icon ကိုပြန်ထားမယ်အောက်မှာ default ထားပြီးရင် main ဆိုပြီးတော့ဒီ main ကိုဘယ်လိုညွှန်ပေးလိုက်မလဲ active ကိုညွှန်ပေးလိုက်မယ်ကျေးဇူးအများကြီးတင်ပါတော့ကျွန်တော်နာမည်က wifi.com ပါ sunnycobra.com ပါခက်ခဲရှင်းမေးပါ